ရန်ကုန်ဒရိုင်းဆန်ဥယျာဉ်၏တရားသက်ဆိုင်ရှိနေပြပွဲတော်ဆက်လက်ကျင်းပနေတရားသက်ဆိုင်ရှိအောင်မြောက်ကချင်မအေဒေကိုလက်ဆောင်ပေးရခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ရန်ကုန်ဒရိုင်းဆန်ဥယျာဉ်ဟာ2023ရဲ့သရာသက်ဆိုင်ရှိနေပြီဖြစ်ပြီးအခုဆိုရင်အရှိတောင်အာရှမှာတက်တန်းအရှင်ဆုံးသောဒရိုင်းဆန်ဥယျာဉ်တစ်ခုလည်းဖြစ်ပါရယ်။ရန်ကုန်ဒရိုင်းဆန်ဥယျာဉ်ရဲ့တရားသက်ဆိုင်ရှိနေပြီအထက်ရမှတ်ပွဲတော်ကိုဇန်နဝါရီလ22ရက်မှဇန်နဝါရီလ27ရက်နေ့အထိ၄ရက်တိုင်တိုင်းစီကားတိုက်မြိုက်စွာကျင်းပလျက်ရှိပါရယ်။ မနက်ပြန်ဇန်နဝါရီလ28ရက်နေ့ဟာပွဲတော်နောက်ဆုံးနေ့ဖြစ်ပြီးပွဲတော်ရက်အတွင်းဖျော်ဖြေရေးအစီအစဉ်တွေရနေနဲ့ဒရိုင်းဆန်လိမ္မာလေးတွေနဲ့အတူတပ်ပုံရိုက်ကူးတော်မတ်ကျေရှိုးနဲ့မြူစစ်ဘန်ဖျော်ဖြေတဲ့အစီအစဉ်တွေပါဝင်ပါရယ်။ရန်ကုန်ဒရိုင်းဆန်ဥယျာဉ်ရဲ့တရားသက်ဆိုင်ရှိနေ့ပြပွဲတော်ကိုလာရောက်လဲပတ်သူတွေထဲကမှတရားသက်ဆိုင်ရှိအောင်မြောက်ဖြစ်တဲ့ကချင်
င်းကောင်းသာဖွင့်လှစ်ပြီးပညာပေးအစီအစဉ်တွေနဲ့အမေးဖြေခံနာတွေကိုပြုလုပ်ခဲ့ကအမေးရဲ့ဖြေခံနာအတွက်ဖြေဆိုမှန်ကန်သူတွေကိုလက်ဆောင်တွေပေးအပ်ခဲ့ပါတယ်ပွဲတော်ရအတွင်းအစားအသောက်ဆိုင်တွေဆေးဆိုင်တွေအမှတ်တရလက်ဆောင်ပစ္စည်းရောင်းဆိုင်တွေကလေးကစားစရာရုပ်ဆိုင်တွေနဲ့အတူလာရောက်လက်ပတ်သူတွေနဲ့စီကားတိုက်မြိုက်စွာကျင်းပလျက်ရှိပါ रे ရန်ကုန်တရိတ်ဆန်ဥယျာဉ်စတင်ဖြစ်ပေါ်လာတာကတော့မြမပြည်ကိုဗြိတိရှားသို့အုပ်စိုးစဉ်ဝီတိုရီယာဘယင်မာကြီးရဲ့နန်းသက်25နှစ်မြောက်အထက်ရမတ်အဖြစ်တီချာတရိတ်ဆန်ဥယျာဉ်တစ်ခုတည်ထောင်ရန်လူထုထမ်းမှကောက်ခံရရှိသောအလှူငွေ2,400,000နဲ့ကန်တော်ကြီးရန်ဤရှိမြေရိုင်း63ဧကားကိုခုတ်ထွင်ရှင်းလင်းပြီးအခုလက်ရှိရန်ကုန်တရိတ်ဆန်ဥယျာဉ်ကိုတည်ဆောက်ခဲ့တာဖြစ်ပါတယ်အဒီနော1906ခုနှစ်ဇန်နဝါရီလ25ရက်မှာအင်္ဂလန်ပြည်ဝေးလမင်းသားနှင့်ကျင်းရတော့နောက်မှပြစ်စမချော့ဘယင်နဲ့မေရီမီဖျားတို့ကရန်ကုန်ဒရိတ်ဆန်ဥယျင်ကိုဗီတိုရီယာဘယင်မှပန်းချန်နှင့်ဥယျင်ဗီတိုရီယာမမ်မိုရီယယ်ပတ်ခုဂမီးတက်ခါအခမ်းအနားနဲ့ဖွင့်လှစ်ပေးခဲ့တာဖြစ်ပြီးအခု2024ခုနှစ်ဇန်နဝါရီလ25ရက်မှာတော့ရန်ကုန်ဒရိတ်ဆန်ဥယျင်ဟာနှစ်သက်တမ်း138နှစ်ပြည့်ပြီဖြစ်တယ်လို့သိရပါတယ်ရှင်